Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့ကတော့အားလုံးပဲစောင့်နေတဲ့ ROG Ally ကိုကျွန်တော် review လုပ်ပေးမယ်အားလုံးပဲစောင့်နေတာပြောတာခင်ဗျားတို့တကယ်စောင့်နေမစောင့်နေတော့မသိဘူးဒါပေမဲ့ကျွန်တော်တို့ဒီကောင်းကိုဗီဒီယိုလုပ်ဖို့စောင့်နေတာတော်တော်ကြာပြီဆိုတော့ဒီနေ့မနက်ကစပြီးတော့မြန်မာနိုင်ငံမှာ ROG Ally တွေစရောက်ပြီပေါ့နော်ဈေးနှုန်းအနေနဲ့က$950မြန်မာငွေ25သိန်းဝန်းကျင်လောက်ရှိတယ်ဆိုတော့အဲ့ဒီဈေးမှာ handheld gaming device တစ်ခုအနေနဲ့ ROG Ally ကဘယ်လိုနေလဲအဲ့ဒါကိုကျွန်တော်ပြောပြမယ် ROG Ally လို့ပြောလိုက်လို့ရှိရင်လုံးဝကိုမပြောမဖြစ်ထည့်ပြောရမယ့်ကောင်တစ်ကောင်ရှိတယ်ပေါ့နော်သူ့ရဲ့အဓိကပြိုင်ဘက် Steam Deck ပေါ့ဒါပေမဲ့ဒီ Steam Deck နဲ့ဒီကောင်လေးကိုသာထိုင်ရှင်နေမယ်ဆိုလို့ရှိရင်ဗီဒီယိုကြီးကရှည်လျော်ကြီးဖြစ်သွားလိမ့်မယ်ဒီကောင်အကြောင်းကိုလည်းတေးသေးချာချာဂဂနနဘာမှပြောလိုက်ရမှာမဟုတ်ဘူးဆိုတော့ကကျွန်တော် comparison video လေးတက်လုပ်ပေးမယ်အဲဒီ Steam Deck versus ROG Ally တော့ကိုပေါ့နော်ဒီနေ့မှာတော့ Steam Deck ကိုနည်းနည်းပါးပါးထည့် mention လုပ်တာမျိုးရှိမယ်ဒါပေမဲ့ Steam Deck နဲ့ဒါနဲ့ကဘယ်လိုနေရာမျိုးတွေမှာဘယ်လိုမျိုးတွေမှာဘယ်လိုတွေကွာတယ်ဘယ်လိုတွေတာတယ်ဆိုတာကိုတော့အဓိကအသေးစိတ်ပြောမှာမဟုတ်ဘူး Okay ဆိုတော့ ROG Ally ဆိုတဲ့ကောင်ကြီးကဘာကြီးလဲဆိုတာကိုကျွန်တော်တို့ပထမဆုံးစပြောမယ်ပေါ့နော် ROG Ally ဆိုတာ gaming handheld ပြောမယ်ဆိုဒီကောင်ကWindows laptop ပဲ Windows laptop ကိုမှ size ပိုသေးတဲ့ပိုပြီးတော့ချစ်လစ်တဲ့ပိုပြီးတော့ပေါ့ပါတဲ့ gaming laptop လို့ပြောရမယ်ဆိုတော့ဒီ gaming laptop ထဲမှာ gaming laptop အသေးစားလို့ပြောရမယ်ဆိုတော့ဒီ handheld ထဲမှာဘာ processor ကိုသုံးထားလဲဆိုတော့ AMD ရဲ့ Z1 Extreme ဆိုတဲ့ကောင်ကိုသုံးထားတယ်သူ့ရဲ့ performance က RTX 3050 mobile လောက်နီးပါးကိုကောင်းတယ်အဲ့ဒီထက်နည်းနည်းလေးပဲပိုနေတယ်ဆိုတော့တော်ရုံတင်ရုံ game တွေကိုဆော့လို့ရတယ်ဘယ် setting မှာဆော့လို့ရရလဲအဲ့ဒါကတော့ game တစ်ခုနဲ့မှာအရန်ကွာခြားမှုရှိတယ် indie game လား graphic အရန်ကောင်းတဲ့ game လား graphic အရန်မစားတဲ့ game လားအဲ့ဒါပေါ်မှာမူတည်ပြီးတော့ setting လေးအတိုးလျှော့လေးတွေလုပ်ရမယ် okay ဆိုတော့ဘယ် resolution မှာဆော့လို့ရမှာလဲအဲ့ဒါကကြတော့ဒီကောင်းရဲ့ screen က 1080p Steam Deck နဲ့အဓိကကွာတဲ့အချက်ထဲကတစ်ချက်ပေါ့နော်အဲ့ဒါဒီကောင်းရဲ့ display ဒီကောင်းရဲ့ display ကတော်တော်လေးကောင်းတယ် OLED မဟုတ်တာလေးပဲရှိတယ် OLED ကလည်းပြောတာမဟုတ်ဘူးဒီဖုန်းတွေလောကမှာမဟုတ်ဘူးဖုန်းလောကမှာမဟုတ်ဘူးဆိုလို့ရှိရင် OLED ကထုတ်ရတာဈေးကြီးတယ် Nintendo Switch ကတော့ဘာဖြစ်လို့ OLED ထုတ်နိုင်လဲဆိုတော့ Nintendo Switch ကအများကြီးရောင်းရတာပေါ့ဆိုတော့ဒီကောင်လေးအများကြီးရောင်းရမယ်ဆိုလို့ရှိရင်လူတွေအများကြီးသာဝယ်ကင်ရမယ်ဆိုလို့ရှိရင်တော့နောက်ထပ် generation က OLED တွေပါဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုတော့ဒီကောင်ရဲ့ display က 1080p ဖြစ်တာအပြင် 120Hz လည်းဖြစ်တယ်ဒီတစ်ချက်ကတော့မိုက်တာတော့မိုက်တယ်ဒါပေမဲ့ game တော်တော်များများနေရာတော်တော်များများမှာတော့ 120Hz ကိုဒီကောင်ကအပြည့်အဝfeeling အပြည့်ပေးနိုင်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူ့မှာပါတဲ့ GPU ကအဲ့လောက်အထိ powerful မဖြစ်ဘူး 1080p 120Hz ကိုရနိုင်ရလောက်တဲ့အထိသူ့ရဲ့ CPU GPU APU ပေါ့နော်အဲ့ဒီ APU performance ကအဲ့လောက်ထိမကောင်းဒါပေမဲ့လည်းပါတယ်ပေါ့သူ့ရဲ့ display ကတော်တော်လေးလဲလင်းတယ်လို့တော်တော်လေးလဲ color accurate လည်းဖြစ်တယ်လို့ color တွေကလည်း pop ဖြစ်တယ် contrast တွေလည်းကောင်းတယ်ဒီစဉ်းစားကြည့်ဗျာဒီ9လက်မ display မှာ 1080p နဲ့ game ဆော့ရတာလုံးဝမိုက်တယ်သူ့ရဲ့ပြိုင်ဘက်တွေဖြစ်တဲ့ Steam Deck တွေ Nintendo Switch တွေအကုန်လုံးက 720p တွေဒီကောင်က 1080p ဖြစ်နေတယ်အဲ့ဒီ 1080p ကိုထောက်ပံ့နိုင်တဲ့ SoC ကလည်းပါနေတယ် SoC မဟုတ် APU ကလည်းပါနေတယ်အမြင့်ဆုံး peak brightness ကဒီကောင်900 nits အထိရတယ် Okay ဆိုတော့ IO port လေးတွေအကြောင်းနည်းနည်းပြောမယ်ပေါ့နော် IO port အနေနဲ့မှာတော့ထူးထူးခြားခြားသိမရှိဘူးအပေါ်ဘက်မှာ 3.5mm headphone microphone combo ပေါက်ရယ် micro SD card ရယ်ပြီးတော့ HG mobile connector နဲ့အတူတူတွဲပါတဲ့ Type C port တစ်ခုရယ် volume rocker ရယ် power button ရယ်အဲ့ power button မှာသူက fingerprint နဲ့ Windows Hello support လုပ်တယ်ပေါ့နော်ဒါပဲကျွန်တော်အနေနဲ့ personal အမြင်အနေနဲ့ပြောပါဆိုလို့ရှိရင်တော့ USB-C လေးနောက်တစ်ပေါက်လောက်ပါရင်ပဲဖြစ်ဖြစ် USB-A လေးတစ်ပေါက်လောက်ပါရင်ပဲဖြစ်ဖြစ်တော်တော်မိုက်မှာ USB-A ဆိုတော့အရင် bulky ဖြစ်သွားမယ် C လေးတစ်ပေါက်လောက်လုပ်လိုက်ဗျာနော်အောက်မှာတစ်ပေါက်လောက်လုပ်လိုက်အဲ့ဆိုတော့မိုက်သွားမှာဆိုတော့ဒီကောင်းရဲ့ဒီအပေါက်ကြီးအဲ့ဒီအပေါက်ကြီးကROG ကနေပြီးတော့ပဲလှုပ်ထားတဲ့ HG Mobile ဆိုတဲ့ကောင်နဲ့တွဲသုံးဖို့အတွက်လှုပ်ထားတာသူက PCI Express ကိုဒီဘောကနေပြီးတော့သွားမှာဆိုတော့တခြားသော Thunderbolt based external GPU တွေထပ်စားလို့ရှိရင်ဒီကောင် bandwidth ပို့ပြီးတော့ခံနိုင်တယ်ပေါ့နော် bandwidth ပို့ကောင်းကို latency နည်းနည်းနဲ့ support လုပ်နိုင်တယ်ဒါပေမဲ့ HG Mobile မသုံးဘူးဆိုတဲ့သူတွေအတွက်ကကျတော့ဒီဘေးနေရာကြီးကအပေါ်ကြီးဖြစ်နေရောဒီ HG Mobile ရဲ့ interface ပေါ့နော်ဒီပလက်ခေါင်းပုံစံမှာဟိုက USB-C လိုမျိုးအငုတ်ကလေးတစ်ခုကပါနေပြီးသားအဲ့ဒီ USB-C နဲ့ပဲအကုန်လောက်ရမှာလောက်ဆရာရှိတာအကုန်လောက်ရမှာဒီကောင်ကအားသွင်းဖို့ကို60 watt အထိ support လုပ်တယ်out of the box မှာလည်း60 watt adapter ပါပြီးသားပဲဆိုတော့ gaming device ကိုဖြစ်တဲ့အတွက် game ဆော့ရင်မသုံးမနေရသုံးရတဲ့သူ့ရဲ့ controller အကြောင်း
အဲ့ဒီကြောင့်ပြောရမယ်ပုံမှန်လင်းလင်းပြောရရင် ROG Ally မှာကျွန်တော်အားမရဆုံးအချက်ကအဲ့ဒီ controller တွေပဲပထမဆုံးတစ်ချက်ကျွန်တော်မကြိုက်တာသူရဲ့ thumb stick တွေသူရဲ့ thumb stick တွေကမသိအရန်ပြော့တယ်Steam Deck ကနေပဲလာလို့လာတော့မပြောတတ်ဘူး Steam Deck က thumb stick တွေကဒီထက်လဲပို့ပြီးတော့ profile ကြီးတယ်ပိုရှည်တယ်ပေါ့နော်ပြီးတော့ပိုလဲတောင်းတောင်းတင်းတင်းရှိတယ်ဒီကောင်ကနည်းနည်းပျော့တိပျော့ဖက်လေးနိုင်တယ်နောက်တစ်ချက်ကဒီ trigger တွေအဲ့ဒီ trigger တွေကလည်း travel နည်းနည်းနေတယ်ဒီခလုတ်တွေကလည်းနည်းနည်း flimsy နည်းနည်းဖြစ်တယ် ABXY face button တွေတမျိုးလေးပဲနည်းနည်းကတ်ချင်တယ်လို့လေးနည်းနည်းလေးရှိတယ်တချို့သော unit တွေမှာအဲ့ဒီခလုတ်တွေကဝင်ပြီးတော့ကျုံဝင်သွားတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတွေ့ရတတ်တယ်ကြုံရတတ်တယ်ဆိုတော့အဲ့လိုမျိုးတွေဖြစ်လာပြီဆိုလို့ရှိရင်ဘာမှစိတ်မပူနဲ့ warranty တာပြန်ပို့လိုက်ပြီးတော့ဒီအနောက်ဘက်က button တွေပေါ့နော်အတန်ကြီးကိုနားထောင်ကြည့်အောင်စားတယ်ဒါပေမဲ့ဒီကောင်ရင်ဒီပတ်လေးကိုတော့သဘောကျတာပဲကိုကအရင် controller ရွေးတဲ့သူမဟုတ်ဘူးဆိုလို့ရှိရင်တော့ဒီ controller ကလည်းခင်ဗျားတို့ကဘာမှတော့မှားနေမှာတော့မဟုတ်ဘူးဆိုတော့ဒီကောင်ကိုကန်ရတဲ့ခံစားချက်ကိုပြောပြမယ်ဒီကောင်ကိုကန်ရတာနည်းနည်းလေးပါတယ် device ကနည်းနည်းလေးပါတယ်ဒီလက်အတွက်လေဒီလက်နဲ့ grip လုပ်ဖို့အတွက်နေရာကြီးကြီးမားမားသိပ်မရှိဘူးဆိုတော့ full size controller တခုကိုကန်နေရတယ်လို့မျိုးတော့ကောင်းမှာမဟုတ်ဘူးဒါပေမဲ့ Nintendo Switch ကိုကန်ရတာထက်ကတော့အများကြီးပိုမိုက်လိမ့်မယ် Nintendo Switch ကတော့အရန်ပါလွန်းနဲ့အရန်အဓိပ္ပာယ်ကိုမရှိဘူးဗျာhandheld မှာကန်ရတာလေဒီကောင်က Nintendo Switch နဲ့ Steam Deck နဲ့ကြားလေးလောက်ရှိတယ် Steam Deck လောက်လည်းမထူဘူးဒါပေမဲ့ Steam Deck လောက်လည်း grip မကောင်းဆိုတော့ဒီအနောက်ဘက်ကဒီ grip တွေနေရာတွေမရှိတော့တဲ့အတွက်သူ့ရဲ့ဒီ side profile ပေါ့နော်အထူပါတော်တော်လေးသေးသွားတယ်ဆိုတော့အိတ်ထဲမှာထည့်သေးဝင်အောင်မယ်ဘာညာဆိုလို့ရှိရင်နေရာစားတော်တော်လေးတက်တာတယ်ဒါပေမဲ့နောက်ထပ်တစ်ချက်မကြိုက်တဲ့အချက်ကဒီ ROG Ally က out of the box မှာ carrying case မပါဘူးsoft case တွေတော့မပါဘူးပေါ့နော်ဆိုတော့လိုချင်တယ်ဆိုလို့ရှိရင်တက်ထပ်ဝယ်ရမယ် okay ဆိုတော့နောက်ဆုံး gaming performance အကြောင်းပြောမယ်ဒီကောင်နဲ့ game ဆိုတော့ဘယ်လိုနေလဲသူရဲ့ performance ကဘယ်လိုနေလဲတော့စောင်းမိုက်တယ်ဗျာသိလားခွန်းနေပဲပြောလိုက်မယ်စောင်းမိုက်တယ်သူရဲ့ gaming performance ကအထူးသဖြင့်30 watt turbo mode မှာပိုမိုက်တယ်နည်းနည်းရှင်းပြမယ်သူ့မှာ power စားတဲ့ mode ပေါ့နော် power ဘယ်လောက်ထိသုံးမလဲဆိုတဲ့ mode ကိုရွေးလို့ရတာ3မျိုးရှိတယ် silent ရယ် performance ရယ် turbo ရယ်ဆိုပြီးတော့ပေါ့နော် silent က10 watt performance က15 watt turbo က25 watt အဲ့ဒီ25 watt ကပလက်မတက်ထိုင်းပလက်တက်ထားလိုက်လို့ရှိရင်ဒီကောင်က30 watt ဖြစ်သွားတာအဲ့ဒီ30 watt နဲ့ဆော့မယ်ဆိုလို့ရှိရင်တော်ယုံတန်ယုံကျန်းလှပါကြီးရဲ့ graphic ကောင်းလှပါကြီးရဲ့ဆိုတော့ triple A title တွေကို 1080p မှာဆော့လို့ရတယ် graphic တိတ်မှာစားဖို့ဆိုရင် 1080p medium 1080p high ထိတင်ဆော့လို့ရတယ်တော်ယုံ game ကတော့ 1080p low က AC ဆော့လို့ရတယ်အဲ့လိုမျိုး performance ကြီးအရန်ကောင်းဒီ handheld တစ်ခုအနေနဲ့ပေါ့နော် performance ကြီးအရန်ကောင်းအရန်ကျန်းနေတဲ့အချိန်မှာ fan တန်ကလည်းမဆူနေသလို device ကလည်းပူမလာဘူးအဲ့ဒီချက်ကတော်တော်မိုက်တယ်သူရဲ့ cooling system ပေါ့နော်သူတို့ခေါ်တဲ့အခေါ်ကပါလဲ zero gravity cooling ဆိုတာမသိဘူးအဲ့ကောင်ကတော်တော်လေးကို robust ဖြစ်တယ်တော်တော်လေးကိုကောင်းတယ်ဒီကောင်က Steam Deck မှာလိုမျိုး fan တစ်လုံးနဲ့ပါတာမဟုတ်ဘူးဒီကောင်မှာ fan ကဘယ်ဘက်ညာဘက်တစ်လုံးစီပါတာပေါ့နော် fan နှလုံးပါတာအတန်လေးတော်တော်လေးငြိမ်တယ်ဆိုတာကSteam Deck တို့တခြားသောgaming laptop တို့အဲ့ဒါတွေနဲ့ရှင်ပြောတာဟို fan တန်ကတော့ရှိသေးတာပေါ့နော် Nintendo Switch တို့ဘာလို့ထပ်စားလို့ရှိရင်တော့ fan တန်ကတော့ရှိသေးတာပေါ့ဒါပေမဲ့အနှောက်အယှက်ဖြစ်ရလောက်အောင်ဒီကောင်ရဲ့ fan တန်ကမကျဲဘူးသူရဲ့ performance ကလေဟိုတော်ယုံတင်ယုံ Switch game တွေကို emulator ပေါ်မှာ 1080p resolution နဲ့အဆောက်လို့ရလောက်တဲ့အထိကိုကောင်းတယ်ဆိုတော့ဘာလို့ဖို့ Switch ဝယ်နေတော့မှလဲပေါ့နော်စားတာပါဟို legit ကတော့ legit ပေါ့ဗျာ emulator ကတော့ emulator ပေါ့ဒီနေရာမှာပြဿနာလေးတေးသေးလေးနှစ်ခုရှိတယ်တေးသေးလေးနှစ်ခုမဟုတ်ဘူးတေးသေးလေးတစ်ခုနဲ့ကြီးကြီးတစ်ခုရှိတယ်ပြဿနာတေးသေးလေးတစ်ခုကဒီကောင်က Windows ဖြစ်နေတာဒီကောင်က Windows ဖြစ်နေတဲ့အတွက် Windows က touch နဲ့ကောင်းကောင်းအလုံးမလုံးဘူး Windows က touch ပေါ်မှာဆိုရင်ပိန်းကိုပိန်းတယ် Windows phone တွေပျောက်သွားတာပဲကြည့်ဒီလောက်ဆိုသဘောပေါက်လိုက်မယ်လို့တင်တယ်ဒီကောင်မှာ file တွေ navigate လုပ်ရတာเนาะဟို game တွေဖွင့်ပိတ်လုပ်ရတာအဲ့လို navigate လုပ်ရတာဘယ်လိုပြောရမလဲခက်တယ်တော့မဟုတ်ဘူးဒါပေမဲ့ UI UX မကောင်းဘူးပေါ့ဗျာသိလားဟို desktop PC တစ်လုံး laptop တစ်လုံးမှာရှိရမယ့်ပုံစံမျိုးကိုဒီ
handheld လေးပေါ်မှာလာထားတဲ့ပုံစံလေးဖြစ်နေတာပေါ့ဆိုတော့အဲ့ဒီ experience မကောင်းဘူးဒါပေမဲ့တစ်ဖက်ကပြန်လှည့်ပြီးတော့စဉ်းစားလိုက်လို့ရှိရင် Steam Deck လိုမျိုးသူက Linux based မဟုတ်တဲ့အတွက်ကောင်ကဘာ emulation layer ဘာညာမှခံစရာမလိုဘူးဆိုတော့ကြိုက်တဲ့ game ကိုဆော့လို့ရတယ် Steam Deck မှာလိုမျိုးတချို့ game တွေကanti cheat နဲ့မှုလို့မရဘူးဟို emulation layer ခံရလို့ဒီဟာဖြစ်နေလို့ညာဖြစ်နေလို့အဲ့လိုဘာမှ compatibility အတွက်ဘာမှစိတ်ပူစရာမလိုဘူးကြိုက်တဲ့ game လားဆော့လို့ရတယ်ဒါ Windows သုံးထားတာရဲ့အသေးလေးပြဿနာပေါ့နော် Okayအကြီးပြဿနာကတော့သူ့ရဲ့ battery life သူ့ရဲ့ battery life ကထားပါတော့ဒီကောင်ကိုပလက်မတက်ထားဘူး25 watt မှာ Red Dead Redemption ဆော့မယ်1080p medium setting လောက်မှာထားပြီးဆော့မိတ်ဆွေမြင်းစည်းညာနေတဲ့အချိန်ကုန်သွားလိမ့်မယ်တနာကြီးဝင်းကျင်လောက်ပဲရမယ်ဒါ Steam Deck မှာတော့လည်းကျွန်တော်အဲ့လိုပြောခဲ့တယ် Steam Deck ကနည်းနည်းလေးပိုဆိုးတယ်ဘာဖြစ်လို့လဲဆိုတော့ Steam Deck ရဲ့ APU ကအများဆုံး power စားနိုင်တာဒီ15 watt ဒီကောင်က25 watt အဲကြောင့်မို့လို့လဲပို့ပြီးတော့လဲ powerful ဖြစ်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲ battery လေးကလည်းပိုကိတ်တယ်ပိုစားတယ်ပေါ့နော်ဒီထက်နည်းနည်းလေးပိုလေးပြီးတော့နည်းနည်းလေးပိုပြီး battery ခံမယ်ဆိုလို့ရှိရင်ကျွန်တော်ပို့တော့ကြမိမှာပဲဒါပေမဲ့ကိုရီးယားတော့ performance ကို compromise မလုပ်ချင်ဘူး on the go ဘယ်နေရာသွား performance ကောင်းနဲ့ဆော့ချင်တယ်ကျွန်တော်ကတော့အဲ့လိုလူတွေကတယောက်ပေါ့နော်ဆိုတော့ကျွန်တော်ကတော့ power bank တည်သွားပြီးတော့ချတယ်ဆော့တယ်ဆိုတော့ဒီကောင်နဲ့သုံးမယ် power bank နဲ့ဒီကောင်နဲ့တွဲသုံးမယ်ဆိုလို့ရှိရင်သတိထားမယ်တစ်ချက်ရှိတယ်သူက30 watt 40 watt အဲ့လောက်မှ steady supply မလုံနိုင်တဲ့ power bank နဲ့ဆိုရင် turbo mode ကို30 watt နဲ့ပေးမ run 25 watt နဲ့ပဲပေး run တယ်ဆိုတော့performance အပြည့်အချိန်တိုင်းမှာ reliable ဖြစ်ဆော့ကျင်တယ်ဆိုလို့ရှိရင်เนาะ60 watt လောက်ရှိတဲ့ power supply လောက်ကိုတော့ဆောင်းထားဖို့လိုလိမ့်မယ်တော်ရုံ2000 mAh ကျော် power bank နဲ့ဆိုလို့ရှိရင်တော့ဒီကောင်ကို3နာရီဝင်ကျင်လောက်ထိဆော့လို့ရသွားလိမ့်မယ်30 watt profile မှာပြောတာဒါကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းတွေကဒါ performance အကောင်းဆုံးလိုချင်ဆိုရင်ပြောတာပေါ့เนาะနည်းနည်း battery ပိုလိုချင်တယ်ဆိုလို့ရှိရင်ငါ15 watt လောက် short ရမယ်ဖြစ်10 watt အထိ short တာပဲဖြစ်တချို့ indie game လေးတွေမလိုအပ်ဘူးဆိုလို့ရှိရင်အဲ့လောက်ထိ short ချလိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ဒီကောင်ကို25 watt profile မှာထားဆော့ရတာကိုပိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ Steam Deck versus ROG Ally video မှာဆက်ပြောပြမယ်ဒီနေ့ကတော့ ROG Ally နဲ့ပတ်သက်တဲ့နောက်တစ်ချက်ကိုဆက်ပြောပြမယ်သူရဲ့ user interface ပေါ့နော်သူ့မှာအရှိဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ခလုတ်အပိုနှစ်ခုပါတယ်ပေါ့နော်တစ်ခုက command center ကိုဖွင့်တာcommand center ကိုဖွင့်လိုက်ပြီဆိုလို့ရှိရင်အဲ့ဒီမှာ turbo mode ဘာညာပြောင်းတာတွေ control mode ပြောင်းတာတွေ FPS ကိုပြပေးမဲ့ real time monitor တွေ FPS ကို limit လုပ်ချင်တာတွေ screen resolution ပြောင်းတာတွေ brightness ချိန်တာတွေ control alt delete ခေါ်တာတွေနော်ပြီးတော့ဒီ force quit လုပ်တာတွေ show desktop လုပ်တာတွေအဲ့ဒါတွေကိုချိန်လို့ရတယ်အဲ့ကောင်ကကိုဘာလုပ်နေအဲ့ခလုတ်နှိပ်လိုက်ရင် overlay အနေနဲ့လာပြပေးမှာညာဘက်ကခလုတ်ကကြတော့ armory crate ဒီကောင်ရဲ့ armory crate က armory crate SE လို့ခေါ်တယ် armory crate special edition ပေါ့နော်သူအဲ့ထဲမှာဘာတွေလုပ်ပေးထားမလဲဆိုရင်ကိုယ့်ရဲ့ game library ကိုပြပေးမယ်ကို download လုပ်ထားသမျှတော့ကြိုက်တဲ့နေရာက launcher တွေပေါ့နော်ဒီ Windows ဖြစ်တဲ့အတွက် Steam တခုထဲမှာပဲသူက lock မလုပ်ထားတော့ဘူး Steam လား Epic Games လား Ubisoft လားကြိုက်တဲ့နေရာကနေ download လုပ်ထား library ထဲမှာအကုန်လုံးကိုတန်းစီပြီးတော့ပြပေးထားတယ်ပြီးတော့သူရဲ့ဒီ control center မှာဘာတွေပြခြင်းလဲအဲ့ဒါတွေကိုလည်းဒီမှာပြန်စီလို့ရတယ်တခြားသောဒီ ROG Ally ကို update လုပ်တာတွေ firmware update လုပ်တာတွေ BIOS update လုပ်တာတွေအကုန်လုံးကိုလည်းဒီကနေတစ်ဆင့်တွားလို့ရတယ်သူကဘယ်လိုပြောရမလဲ Windows ရဲ့ UI အဝဲကြီးကို Armory Crate နဲ့အုပ်ဖို့စူးစမ်းထားတာပေါ့သိလားတနေရာထဲကနေအကုန်လုပ်လို့ရအောင်သူတို့စူးစမ်းထားတာပေါ့စူးစမ်းထားတာပေါ့နော်ကျွန်တော်ရဲ့ keyword ကအောင်တော့မအောင်မြင်ဘူးတိတ်တော့မကောင်းနည်းနည်းတော့ junky တော့ဖြစ်သေးတယ်ဒီနေရာမှာတော့ Steam Deck ကိုဘယ်လိုမှမတောက်ဘူးပေါ့နော် Steam Deck ကိုဘယ်လိုမှမရှင်နိုင်ဘူးပေါ့နော်Steam Deck နဲ့ပတ်သက်တဲ့ဟာတွေပြီးမှပြောမယ် AC ပြောမယ်ကိစ္စမရှိဘူးကျွန်တော်အနေနဲ့ ROG Ally ကို recommend ပေးသလား 100% recommend ပေးတယ်တခုတော့ရှိတယ်ကျုံနေရာကနေရှောက်မှုဝင်နေ official ကနေဝယ်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောလဲဆိုရင်ဒီကောက်မှာပြဿနာလေးတွေရှိတယ်တချို့နေရာလေးတွေမှာ SD card နဲ့ပတ်သက်တဲ့ပြဿနာလေးတွေ
နော်ဘတ်တန်တွေကကတ်သွားတာညှက်သွားတာပတ်သက်တဲ့ပြဿနာလေးတွေပြဿနာတိတိလေးတွေအများကြီးရှိသေးတယ် first generation product တစ်ခုဖြစ်တဲ့အတွက်အဲ့လိုပြဿနာတိတိလေးတွေဖြစ်ပြီဆိုလို့ရှိရင်တွေးကြရလူကြုံကြရလူများနေသွားမှားလိုက်မယ်ဆိုလို့ရှိရင် warranty နဲ့ပတ်သက်ပြီးတော့စကားတွေပြောရမယ်အာယုန်တွေနောက်ရမယ်မြန်မာနိုင်ငံလေးကို Asus ကနေပြီးတော့ official ဝင်တဲ့အလုံးတွေကိုပဲဝယ်ဖို့တော့ကျွန်တော်အကြံပေးခြင်းတယ် Okay ဆိုတော့ခင်ဗျားတို့ရောဒီ ROG Ally နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရတဲ့အထက်မှာမပါတဲ့တခြားသိချင်တာတွေရှိလို့ရှိရင်လည်းအောက်က comment ထဲမှာပဲထုံးစံတိုင်းဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့